အားလုံးပဲမင်္ဂလာပါ ATT Education မြန်မာရဲ့ Web Basic Class ကနေပြန်လည်ကြိုဆိုလိုက်ပါတယ် Okay အဲ့ဆိုကျွန်တော်ဒီနေ့ Found ကိုသွားမယ်ပေါ့နော်ပြီးတဲ့ Video မှာကျွန်တော်ပြောထားတာပေါ့နော်ဘာ Found တွေရှိလဲဘာ Found တွေရှိလဲဆိုလို့ရှိရင် Register Found ရှိမယ် Login Found ရှိမယ်contact form feedback form တွေပေါ့နော်အဲလိုအများကြီး survey form လို့ပေါ့တော့အများကြီးတော့ရှိရပေါ့နော်โอเคအဲ့တော့ကျွန်တော်တို့ကအခု form ကိုစသွားမယ်โอเคအဲ့တော့ကျွန်တော်တို့ form ကိုစသွားမှာဖြစ်တဲ့တော့ကျွန်တော်ဒီမျိုးပေါ့နော် form ဆိုပြီးတော့ tab လေးနဲ့ကျွန်တော်ရေးရတယ်အခုမှကျွန်တော်က contact form လေးကျွန်တော်လောက်ရအောင်โอเคအဲ့ contact မှာကျွန်တော်ကဘာတွေတောင်းမလဲပေါ့နော် contact form မှာဘာတွေတောင်းလို့ရှိလဲနာမည်တောင်းမယ်ပေါ့နော် first name last name ပေါ့နော်အော်နာမည်ပြီးရင်ဖုန်းနံပါတ်တွေတောင်းမယ်အီးမေးလ်တွေတောင်းမယ်ဟောနော်ဟိုခြားဟိုသိကျင်တာရထပ်တောင်းလို့ရအောင်နော်โอเคအဲ့တော့ကျွန်တော်တို့ကအရင်ဆုံးနံပါတ်တောင်းမယ်ဆိုတော့ဘယ်လိုတောင်းမလဲဟုတ်ပြီ level လေးနဲ့ကျွန်တော် first name ဆိုပြီးတော့ကျွန်တော်တောင်းပါဘောနော်အဲ့တော့ input ဆွဲနေရမှာဘောနော် task ဆိုပြီးတော့ရေးပြန်ဘာဖြစ်လို့လဲကျွန်တော်နောက်ပိုင်းကျရင်ကျွန်တော်ဆက်ပြီးတော့ပြောပြမယ်ဒီ id တို့ name တို့ကြတာအခုချိန်မှာကျွန်တော်အရေးမကြီးသေးဘူးဘောနော်ဘာဖြစ်လို့လဲဆိုတော့ဟို database တွေဘာတွေနဲ့ကျွန်တော်မချိတ်ရသေးကျွန်တော်အရေးမကြီးသေးဘူးဘာအပိုင်းနေမှာပါသေးပေါ့နော်ဒီဇိုင်းပိုင်းပဲဆိုတော့ okay ကိစ္စမှာ database တွေပိုင်းနဲ့ချက်ရမှာဆိုတော့ဒီ id တွေ name တွေကိုအဲ့လိုတူအောင်သွားပေးရမှာပေါ့နော်သူ database မှာထည့်ထားတဲ့နာမည်အတိုင်းသွားပြီးတော့ပေးရမှာ okay မှားလို့ရှိရင်ကျွန်တော်ကဒီကိုယ့် database တွေကိုမရောက်တာတော့ပါလို့ပြန်ပြီးဖြစ်တတ်တယ်ပေါ့ okay အခုကတော့အရေးမကြီးသေးဘူးကျွန်တော်ကဟိုဒီဇိုင်းပိုင်းသွားမှာဆိုတော့ test တို့ဘာလို့ပေါ့နော် type တို့ဘာလို့အရေးကြီးလဲ okay အဲ့ကျွန်တော် supply test မှာသွားပြီးတူရေးရအောင်ဟုတ်ပြီအဲ့တော့ကျွန်တော် contact form ပြည့်တဲ့တည်းကျွန်တော် page တစ်ခုထည့်ယူမယ်ဟုတ်ပြီအဲ့တော့ new file ဆိုပြီးတော့ control s နဲ့ contact.html ဆို content.html ကျွန်တော် file လေးယူလိုက်ပါတော့ဒီမှာ file လေးရောက်လာပြီပြီးတော့ folder တစ်ခုထဲမှာရှိနေရပါဘောเนาะโอเคအဲ့တော့ထုံးစံတိုင်းပဲကျွန်တော် html ဆိုတော့ဝင်စားကုန်နဲ့ရေးလိုက်မယ်ပြီးရင် contact content s ဆိုပြီးတော့အမှမှာကျွန်တော်ကရှိမှာပေးခဲ့တဲ့ title လို့ပေါ့เนาะ ATT education မှာအဲ့တော့ဒီလိုတိုက်တယ်လေဒီမှာလဲကျွန်တော်က home ဆိုလို့ရောရေးခဲ့လို့ဟုတ်နော် index ကကျွန်တော် home ပေါ့ okay အဲ့တော့ကျွန်တော်အခုက contact ထဲမှာကျွန်တော် form ဆောက်မှာဖြစ်တယ်လေကျွန်တော်က form ဆိုပြီးရေးရမယ်ဟဲ့အဲ့ form ထဲမှာကျွန်တော်ကနာမည်တောင်းမယ်ပေါ့ first name တောင်းမယ်ဆိုတော့ label နဲ့တောင်းမယ် first name ကိုယ်ခေါင်းစဉ်ကြီးလိုက်ဘာတောင်းမယ်အဲ့တော့ user ထည့်ရမယ် user ထည့်ရမှာဖြစ်တယ်လေကျွန်တော်ကဘာဖြစ်မလဲဆိုရင် import ပေါ့နော် import ထည့်ရဖြစ်တယ် importကြာဟာလည်းရရှိမှာမကွာအနာခရတဲ့သူက type တုံနေလို့သူကပေါ်လာပါတော့ဟိုက type နေရာမှာကျွန်တော်ကဒီစာရိုက်ရမှာဖြစ်တဲ့အတွက်ကျွန်တော်က task ဖြစ်ပါမယ်နော်အဲ့ကြောင့်ကျွန်တော် task ကိုကျွန်တော်တုံးအောင်ပါဟုတ်နော်ဒီနေရာကျွန်တော်မထည့်လည်းရအောင်နော်ဘူးချိန်မှာမထည့်လည်းရတယ်အဲ့တော့ကျွန်တော်နာမည်တစ်ခုတောင်းလိုက်တယ် run ကြည့်မယ် run ကြည့်ကျွန်တော်မှာ form လေးတော့ပေါ်လာပါနော်မှာ first name ဆိုရပါတိုက်ထည့်လို့ရမှာဟာလေးပေါ်လာโอเคအဲ့တော့ဒီကောင်းအောင်လည်းရုပ်တိရှိကောင်းအောင်ဆိုတော့ကျွန်တော်တို့က form ရဲ့အပေါ်ကနေ h1 နဲ့ content us ဆိုပြီးတော့ရေးလိုက်ပါတော့เนาะညသူ့အောက်မှာကျွန်တော်စာရေးနည်းနည်းရေးမယ်။ဘာစာရေးမလဲဆိုတော့ကျွန်တော်တို့ကဒီ hello re အောင်မယ်ကျွန်တော်နည်းနည်းလေးပဲရေးမှာဟုတ်ပြီเนาะနည်းနည်းလေးပဲဆိုတော့ဒီကောင်းအောင်လည်းဖတ်လိုက်မယ်။โอเคဒီတော့ကဘာလဲကျွန်တော်နည်းနည်းဖတ်လိုက်မယ်။โอเคအဲ့တော့ဒီလိုစာလေးကျွန်တော်ရေးလိုက်ပါ။โอเคနည်းနည်းရုပ်တိရှိကောင်းအောင်ဒီဇိုင်းရအောင်ကျွန်တော်ပြန် run ကြည့်မယ်။အဲ့မှာ content us ဆိုပြီးတော့ဒီမှာတော့ဟိုမှာဘာညာပေါ့နော်24နာရီလာပြီးတော့ form တွေဘာလာဖြည့်လို့ရရတယ်ဘာညာပေါ်ထည့်ရင်ထည့်လို့ရတယ်โอเคနော်โอเคအဲ့တော့ကျွန်တော် first name တောင်းမှုပါတယ်ဟုတ်ပြီ first name တောင်းမှုဆိုတော့နောက်တစ်ခု last name တောင်းမှုဟုတ်ပြီအပေါ်ကလိုပဲ label last name ဆိုပြီးတော့အောက်မှာလည်းသူက import type နေရာမှာကျွန်တော် task ဆိုပြီးတော့ရေးလိုက်တော့ပေါ့ဒါဆိုရင်ကျွန်တော်ကနှစ်ခုတောင်းလိုက်ပြီပေါ့နော်โอเค first name နဲ့ last name အဲ့တော့နောက်တစ်ခုကကျွန်တော် email တောင်းမယ်โอเค email တောင်းမယ်ဆိုတော့ဒီအောက်မှာ label ဆိုပြီးတော့ဒါအပေါ်အတိုင်းပေါ့နော် enter ဆိုတော့ email ပေါ့โอเคဟုတ်သူလဲ import နဲ့ပဲကျွန်တော်တောင်းမယ်အဲ့မှာတောင်းမယ့်နေရာမှာကျွန်တော် email တောင်းမှာဖြစ်တဲ့အတွက်ကျွန်တော်ကဒီ task တို့ဘာလို့ကျွန်တော်တောင်းလို့မရဘူးနော်အဲ့တော့ဘာဖြစ်လို့လဲဆိုလို့ရှိရင် run တဲ့ခါမှာကျွန်တော်တခြား run ပြပြီးမှာဥပမာကျွန်တော်က type နေရာမှာ email ဆိုပြီးတော့ကျွန်တော်ကြည့်လိုက်ဟုတ်နော်ဒီမှာ email တောင်းလို့ email မဟုတ်ဘူးเนาะဒီ tag ကိုပါကျွန်တော် email လို့ပြောထည့်ရဒီမှာ gmail လို့ပါတော့ထည့်ရတယ်ကျွန်တော်မရဘူးเนาะဒီ tag ပေါ့โอเ
okay ဒီထဲမှာတော့ဒီ label ထဲမှာတော့ကိုပေါ်ခြင်းနဲ့စာကိုတိုက်တာထည့်လို့ရအဲ့တော့ကျွန်တော် email နဲ့တောင်းမှာဆိုတော့တော့ run okay နာမည်ရိုက်ထည့်မယ်အမ okay last name တစ်ခုထည့်လိုက်အမ email နေရာမှာကျွန်တော်ကလည်း email တစ်ခုခုပေါ့နော် email တစ်ခုထည့်လိုက်အမကျွန်တော်ပို့ဖို့ခလုတ်မရှိဘူး okay အဲ့တော့ပို့ဖို့ခလုတ်ကကျွန်တော်ထည့်ပေးရအဲ့မှာကျွန်တော်က data ရေးပို့လို့ရဟုတ်နော် data ကိုပို့လိုက်မှာဖြစ်တဲ့အတွက်ကျွန်တော်က import နဲ့ပဲရောသွားအဲ့ဒါဒီပုံမှာလည်းကျွန်တော်ကဒီထဲမှာထည့်လိုက်တဲ့ data တွေကိုသူကပို့မှာဆိုတော့ဟုတ်နော်အဲ့တော့ import နဲ့ပဲတော့အမှ submit ဆိုပြီးတော့ submit ဟုတ်နော် type နေရမှာကျွန်တော် submit ဆိုပြီးဒါဘာလို့ဆရာမလို့ပေါ့နော်ဒီမှာ label တွေပါလဲဆိုတော့ရေးရအောင်မလို့အမှကျွန်တော်ကဒီမှာ submit ဆိုတဲ့ခလုတ်လေးပေါ့ okay အဲ့ဒါကျွန်တော်ပြန်ပြီးရေးရအောင်ဟုတ် education email ကိုခုထည့်လိုက်ပေါ့နော်ဒီမှာ submit ခလုတ်နဲ့လိုက်ရင်သူက database ကိုကျွန်တော်ပို့အောင်ပေါ့အခုက design ဘိုင်းဖြစ်နေတဲ့အတွက်ကျွန်တော်ကတကယ်အလုံးမလုပ်သေးဘူးပေါ့okay type နေမှာဘာလို့ email ပဲထည့်ခိုင်းတာလဲတခြားဟာဘာလို့မထည့်ခိုင်းတာလဲဟုတ်ပြီအဲကြောင့်စမ်းပြအောင်เนาะဒီမှာစာတစ်ခုထည့်လိုက်ပြီးတော့ submit ခလုတ်နေတဲ့အချိန်မှာအောက်မှာကျွန်တော်ပြတယ်ပေါ့နော် email ရဲ့ assign လေးကျွန်တော်ကကြံခဲ့တယ်ပေါ့ amazing ဆိုတော့ကျွန်တော်ကြံခဲ့တော့ကျွန်တော် assign လေးကျွန်တော်ထည့်ပြလိုက် okay ဒါပေမဲ့ assign လေးထည့်ရင်မှကျွန်တော်ခလုတ်နှိပ်လို့မရဘူးပေါ့နော်ဘာဖြစ်လို့ဆို incomplete မဖြစ်သေးဘူးနောက်ကနေပြီးတော့တစ်ခုခုပေါ့နော် gmail ပဲဖြစ်ဖြစ် gmail.com ပဲဖြစ်ဖြစ်ဟုတ်နော်ကိုယ် domain ရှိလို့ရှိရင်လည်းကိုယ် domain.com ပေါ့နော်အဲဟိုကတော့ attdeducation.com ပဲဖြစ်ဖြစ်အဲ့လိုထည့်လိုက်လို့ရှိရင်အဲ့တော့မှကျွန်တော်ကအလုပ်လုပ်သွားတာ type နေရာမှာကျွန်တော် email ဆိုတော့ထည့်ရဖြစ်တယ် okay ဟုတ်ပြီမှာဆောနောတော့ပြောပါဦးပေါ့နော်ဒီ type နေရာမှာကျွန်တော် email ဒီ id တို့ဘာလို့ကျွန်တော် database ကနေချိန်ရမှာဖြစ်တယ်ကျွန်တော်ကဟိုဟာ database မပါသေးဘူးအဲ့တော့ဒါမထည့်လည်းရသေးဘူး okay နောက်တစ်ခုကကျွန်တော်ဖုန်းနံပါတ်တောက်ဖုန်းနံပါတ်မှာကျွန်တော် type နေရမှာပဲပေါ့။ကျန်တဲ့ဟာတွေကအတူတူပဲပေါ့နော်။အဲ့တော့ဖုန်းနံပါတ်မှာ type နေရမှာ TEL ဆိုတဲ့ဟာလေးကျွန်တော်ရေးပြရမယ်။ဟုတ်ပြီ။ telephone ဆိုတာတူောက်လို့ကျွန်တော်ရေးထားဖြစ်တယ်။အဲ့တော့ email တောင်းခွင့်ဆိုတော့ကျွန်တော်ကဒီဖုန်းနံပါတ်တောင်းနန္ဒာကျော်ဖုန်းနံပါတ်ပေါ့နော်။ဟိုအတူောက်ရေးခြင်းလို့ရှင်းနေမှာပေါ့နော်။ဖုန်းနံပါတ်ပဲကျွန်တော်ရေးလိုက်။ Okay ။ပြီးတော့ import နဲ့ type နေရမှာဆောင်းတော့ပြောထားတယ်။ TEL ဆိုတဲ့ဟာလေးကျွန်တော်ရေးပြရမယ်။ Okay ။အဲ့တော့ကျွန်တော်ကဒီပုံမှာကျွန်တော် cloud ကြီးတော့ရေးခဲ့မိရဖြစ်တယ်လေ။ဒီ cloud ကိုဒီအောက်ကိုပြန်ပို့တာ control h နဲ့ပေါ့နော်။ Okay ။အဲ့တော့ပြန် run ကြည့်ပါ။အဲ့ဒီလိုဖြစ်သွားမယ်။တွားကြတော့ကျွန်တော်ကဒီ line နဲ့ပုံနေပေါ့နော်။အဲ့တော့အောက်တစ်ချောင်းဆင်းရင်ကျွန်တော်အရှိမပြောထားတယ် BR လေးနဲ့ကျွန်တော်တွားမယ်။ Okay ။အဲ့တော့ကျွန်တော်ဒီမှာ BR လေးတွားမယ်။သူက import ကအောက်မှာကျွန်တော်အောက်တစ်ချောင်းဆင်းရင်တော့ဖြစ်တော့လို့ပေါ့နော်။ Okay ။ BR လေးကျွန်တော်လိုက်ထားလိုက်ပြန် run ကြည့်အောင်အဲဒီလိုလေးဖြစ်သွားဟာနော်အဲ့တော့မှကျွန်တော်ကပြီးတော့ထည့်မယ် data တွေပေါ့နော် session com ပြီးွားရင်မှ phone number တစ်ခုခုပေါ့နော်အဲဟုတ်နော်ဒါ contact form လေးတစ်ခုအကျန်းပေါ့နော် html ရေးထားအကျန်းတစ်ခုရအောင်ပေါ့ design တွေပါရကျွန်တော် css မှာသွားမှာဆိုတော့ဟာနော်အဲ့တော့ဒီမှာတော့ contact form လေးတစ်ခုရအောင်ဟုတ်ပြီ telephone ပြီးွားရကျွန်တော်ဆောင်းနော်ဟာထည့်ခဲ့တဲ့တော့ submit ဆိုတဲ့ type ပဲကျွန်တော်ထည့်လိုက်ပေါ့နော်ဒါကတော့ကျွန်တော် contact form အဲ့ဒီမှာရောပြမိတာဟုတ်နော်ဆိုတော့ဒီအထိနားလည်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခေးမေးစရာများရှိလို့ရှင်အောက်က comment မှာဖြစ်ဖြစ်ဒါပြီးတော့မေးလို့ရမယ် email ပဲဖြစ်ဖြစ်ကျွန်တော်တို့ outline.membereducation messenger မှာဖြစ်ဖြစ်လာပြီးတော့မေးလို့ရပါတယ် okay အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video မှာကျွန်တော်တို့ html နဲ့ table ဆောက်တဲ့နေကိုကျွန်တော်စပြီးတော့တွေ့မှာပေါ့နော်